ไปเลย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 ไป
အတန်တော့အောက်တန်းကျရှိတာရှိတယ်ဘယ်လိုလဲသူများတွေကမသိဘူးမင်းတွေကတော့အောက်တန်းကျဟုတ်ပါဒီမှာကျန်းနာမင်းမှာအရှင်းဆိုပြီးတောင်းနေတဲ့ဒီကောင်မှမင်းနဲ့အတန်ကောင်းတယ်ပြေတော့မင်းအဲ့တော့များပါ့ကွာတကယ်ကြီးဘလောင်းစားတာကတော့မကောင်းတော့ပါဘူးကွာမင်းကလည်းဖြစ်အောင်အရင်ကအောင်ပါမင်းဖားကောင်းနေနေလေဖားကောင်းလေဂီတာတွေတီးတယ်ဒွမ်းတွေတီးတယ်တချင်းအစိုးပြိုင်ပွဲမှာဦးစီးကျင်းပါလားအော်လုံးချုံရေးအဟမ်းစစ်ကျွန်းနရီအော်မဟုတ်ဘူးလေကွာဟိုပြောမှဆိုတချင်းစိုးတာတွေပါလေငါဒိုင်းတွေပါလေလောက်လားဟုတ်လားငါပြောမယ်ဆိုရင်ပေါ့ဟိုမတက်ကြအောင်စောင်းနေတာဟုတ်လားတက်သွားရင်လာတင်ရမှာအများကြီးဆိုငါမတင်ရင်ဘူးငါပြင်းတယ်ဒါပေမဲ့မင်းတို့ကတကယ်ကြီးဖြစ်တဲ့နေနဲ့ငါတင်ပေးမယ်မင်းတကယ်တက်လာတာဟဲ့ဒီမင်းတကယ်ဆိုရင်လားဆိုချင်တာဟုတ်အဲ့တော့မင်းအတန်အထက်တန်ရှိလို့အောက်တန်ရှိလို့ဟုတ်ပြီပေါ့အတန်တော့အထက်တန်အောက်တန်ရှိလို့ဟာရှိတာပေါ့ဟုတ်လားအဲ့တော့ပြောမင်းပိန်းတယ်မင်းတော်တော်ပိန်းတယ်ဟဲ့ပေါ့ကွာအထက်တန်အေးနားတော့မူလားမနားတော့ဘူးအေးစာမှတ်တာနော်အေးပါပါအထက်တန်ဆိုတာဟဲ့အထက်တန်အဲ့ဒါအထက်တန်အောက်တန်ကြတော့ဘူးဆောက်ခွက်ပြောင်းတော့ငါပိုင်းလိုက်အောင်မယ်ဘာလို့ဘူးလဲလည်းကမင်းတို့ချစ်ကောင်းမလို့နားထောင်စတာစတာဟောမင်းရဲ့လေကွာတကယ်အတန်ဆိုတာအမျိုးမျိုးရှိတယ်မင်းတချင်းဆိုပြိုင်ပွဲဝင်မှာမဟုတ်လားဝင်မှာပေါ့ကွာမင်းမှာဆိုရင်မင်းဒိုရီမီဖာဆိုလာတီတိုမင်းတန်စင်ကိုသိလားဟောတန်စင်တော့မတူဘူးမင်းလာမင်းနဲ့ KTV မှာ၄သိန်းကုန်တယ်ဟောအဲ့ဒါမင်းမင်းဖုန်ကြောင်ပြီးသွားတာအဲ့ဒါဖုန်ကြောင်သွားတာငါလာမပြောတာငါပြောတာတန်စင်ခုနှစ်မျိုးပြောတာဟောမသိဘူးလေကွာမင်းကမင်းမသိဘူးမို့လားငါလည်းမသိဘူးဟောအကောင်းမလို့နားထောင်တည်တယ်တည်တယ်ဒါပေမဲ့ပညာတစ်ခုဆိုတာရိုးမရဘူးလေကွာဟုတ်လားမင်းငါ့ကိုဆရာလို့ခေါ်ငါမင်းကိုတင်ပေးမယ်မခေါ်တော့ရအောင်မင်းတကယ်ချင်းချင်းတော့ကြားရလေမခေါ်မတင်ဘူးသွားမယ်ရောဟာဟာမလို့မတော့ကွာအောင်ပါဟာခေါ်ပါမယ်မင်းကလည်းသွားမယ်ဆိုပါကြီးပဲဆရာဆရာဟုတ်ပြီလားဟဲ့အဲ့လိုဆက်မှတပည့်ကျော်ကြီးဟာကဲအဲ့တော့မင်းဟိုပေါ့တန်စင်ခုနှစ်မျိုးဆိုတာဒီလိုဩရတယ်ဘယ်လိုဒိုရေမီဖာဆိုလာဒီရိုတို့တီလာဆိုဖာမီရီတို့အဲ့အဲ့တမ်းပဲငါပူတာမှနိုင်ချုပ်ပေးခဲ့ငါတော့တောင်းနေကြလေအဲ့ဒါမဟုတ်ဘူးလေကွာဟဲ့ငါတောင်းလာပြင်းနေပြီကွာမင်းတို့တင်မင်းတော့ကွာရောမတင်တော့ရောဩတင်မှာကွာအမေရလေကွာဆရာတစ်ခါပြစ်ပါလေပြောလို့မကောင်းဘူးငါမင်းစိတ်ကမင်းရှေ့တယ်နော်မင်းအေးပါပါအဲ့တော့မင်းစိုးကြည့်လားဒိုရီမီဖာဆိုလာတီတို့ဒိုရီမီဖာတက်ဖာဖာဆိုလို့ကောဖာခေါ်ပေးစမ်းပါအေးဈေးကောင်းပေးနိုင်ရမယ်စိုက်ကြတော့မလို့လားအမေလာပြန်ပြီကွာအဲ့ဒီဖာအောင်ထဲမှာပြောနေဟေ့တော့ကမင်းငါရောမတင်တော့ကွာရောဩတင်ပါကွာမင်းလည်းပြတ်မယ်ဆိုအိုက်ပဲအောင်ပါတော့ကပဲအဲ့တော့မင်းကောင်းမွန်မှတ်တာကွာလက်မနှောင်းနဲ့အဲ့တော့ဟိုဥပမာစားသားလေးတစ်ချောင်းပေါ့ကွာအေးအဲ့ဒါကိုတို့တန်စင်နေပြီးဒီကောင်းကောင်းထည့်ရမယ်မင်းပြီးကိုသိလားမသိမသိမှတာပိုက်ကြတာအဝမ်းမှရှိပြောခွန်းတော့ဟေးဈေးတက်တာလေရောဩမဟုတ်ဘူးအဲ့ဒီပြီးကိုပြောတာမဟုတ်ကွာတန်စင်တို့စားသားတို့ပြီးကိုပြီးတိုင်းဆိုရတာကွာအဲဒီလိုလားလားအဲ့လိုလားလားအေးဥပမာကွာကဲတော်မူကြပါဗျသားတို့သကလုံးလေးရိုးရိုးလေးနော်အဲ့ဒါကိုတာနေနေပြီးနေထဲလိုက်ရင်အချင်းကောင်းတစ်ချောင်းဟိုပေါ့အချင်းကောင်းတစ်ပုတ်ဖြစ်သွားမှာကဲမင်းကကဲတော်မူရောက်တော့တချင်းမမဟုတ်ဘာကဲတော်မူရပါတချင်းတော့မဟုတ်ဒါပေမဲ့တာနေရဲ့ပြီးရထဲလိုက်ရင်မင်းတချင်းကောင်းလေးတစ်ပုတ်ဖြစ်သွားသိကြလားအသိကြတော့အေးလူမျိုးဆိုဆိုဆိုဥမာကွာဒီမကြီးအေးကဲတော်မူရပါဖြုတ်ကဲတော်မူရပါဖြုတ်ကဲတော်မူရပါဖြုတ်ကဲတာနေစားသားဖြစ်သွားဘူးလားမရိုက်လိုက်ရအော်ဒါပဲလေเออตะค้ามาเทมจิวอะคุรอปู่ซูวายอ๋ออะน่ะเปียวนี่ดิอะเราเลิกเย็นเลิกเย็นมิมิมิซูเย็นแกเรามูจาบาปึกแกเรามูจาบาปึกแกเรามูจาบาปึกโหูเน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 ฟลอลีเนเนอ๋ออะตันตูนี่ล่ะตันลีเนฟลอเมียเอ้กี้ออกเด้อกว่าตลอดออกอ๋อเอ้ไปๆกี้อ่ะเมียเอ้งาซูจิเบ้เนาะแกเรามูจาบาปึกแกเรามูจาบาปึกแกเรามูจาฟลอลีทับเมียเนฟลอทับเมียอ๋อเนยเด้อล่ะอะเนยน่ะวะแกเรามูจาบาปึกแกมูจาบะเนี่ยอะตันเนอ๋อยินเนี่ยอะตันเนอ๋อโผล่ทาแกมูจาบะเปาะแกรอมูจาบะเปาะแกจาบะเปาะแกจาบะเปาะแกจาบะเปาะนี่จาบะเปาะมึงบาเรเพ่นนะบาเรเพ่นน่ะมึงเจ้าก็มาซุนเนี่ยซุนเนี่ยเนี่ยจบบาเปาะมา
balik gue, cuma pas lagi gue lunen lu. Heo, kena. Bila, bila tak? Eh masa dia mesti. Oh, mahu ni gue yo. Mi, siapa yang lim gue? Siapa yang lunen? Balik. Oh, wah, di lu pasai. Atang licin ni pasai. Wah, atang cina ada. Ada cina kiri balik. Nai nai lu cina cina sahaja utem bimbe. Kero muzia babu, kero muzia babu. Eh, lu cina kena. Ada, atang cina ni macam tu. Heo ni. Atang cina tu lah. Alu mahu. Alu mahu lu ni lah. Aku kunyit down ni tu weh. Heo. Kasihnya ini aku, nak ni lah. Kalau jadi aku ada mah, ujang ujang malu ni no. Aku orang pari pay mah. Eh, nak rasa tangan je ni, tangan yang umat tu je. Kalau dia tangan tak jalur, ni orang tangan itu mah. Sok kau dia pay tu mah. Okey, okey. Jalan ya. Okey, jalan. Nau mau orang bau. Yang ni ni layak ni ku. Siapa? Macam ni. Siapa ni? Atali, nenek lo tak cuci sendiri. Oh, di lau ya kau luji ya, masuwa nenek lo biola. Mereka sahaja tak cuci sendiri. Hola, terangza ya.